တကြံနှွင်းကိုအဲ့လေးကဒုတိယတစ်ခေါက်ပွဲဖြစ်ပြီးကင်းနှစ်ကိုလာတယ်ပွဲအဲ့အချိန်မှာဘူကြီးကတော့အကုန်လုံးသူကနှုတ်ကလုတ်ချင်းလေးနေဘာညာသူကဘူကြီးကသူကတပြည့်ပုံနေသူကယူပြီးတော့ကလုတ်ချင်းကိုဟိုဘက်ဖွားကနေပြီးလိုက်ပြေးလိုက်ပြေးလိုက်သူကတပြည့်ပုံနေစောနေကျွန်တော်တို့အကုန်လုံးကလုတ်ချင်းလေးနေအဓိကတော့ဒီခုဒါဒလိုင်းတက်ဖွဲ့တွေ PDF တွေကိုအားကိုးနေတဲ့ပြည်သူတွေရှိတယ်ဟုတ်ဘာဖြစ်လို့လဲဆိုတော့ဒါပြည်မထဲမှာဆိုရင်နေစဉ်နဲ့များစစ်ကောင်စီရဲ့ဖိနှိပ်မှုတွေခံနေကြရတယ်ဗောနော်အဲတချို့လဲတက်နိုင်တဲ့ဟာတွေလှုပ်ရင်းနဲ့ညှို့လင့်နေကြတဲ့သူတွေရှိတယ်ဒါပေမဲ့သူတို့တွေကိုယ်တိုင်ခက်ခဲတွေကြုံနေကြရတယ်ဗောနော်အဲအဲ့လိုပြည်သူတွေရောအခုဆိုဒါအောင်ပွဲနေတူတူမြင်နေရပြီဆိုတော့ဘာတွေမှားကျင်တာတွေရှိလဲပြောကျင်တာတွေရှိလဲဒီတော်လိုင်းနဲ့ပတ်သက်ပြီးပြောရင်တော့ပြည်သူတွေကိုပြောကျင်တာတော့ဟိုတော်လိုင်းကိုစိတ်ကုန်မသွားပါနဲ့ကျွန်တော်တို့လဲဟိုကျွန်တော်တို့လဲလက်နက်ကန်ရလို့ကျွန်တော်တို့၃နှစ်သား၄နှစ်သားပဲရှိသေးတယ်ဗျာအဲ့တော့ကျွန်တော်တို့ရဲဘော်တအူးတယောက်ချင်းစီမှာလည်းအမားတွေရှိတယ်ဗျာအမားတွေရှိတယ်အဲ့အမားတွေကိုလည်းဟိုဘယ်လိုပြောမလဲဟိုမှားတာရှိရင်ပြောရရှိရင်ပြောပါမညာနဲ့ထောက်ပြပါအဲ့လိုမဟုတ်ဘဲနဲ့ဗျာအဲ့လိုပြောရရှိတော့မပြောရင်းနဲ့ကွဲရမှာအဲ့လိုမျိုးတီတီတီပြောတာမျိုးမဟုတ်ဘဲနဲ့တီတီမီမီပြောတီတီမီလို့အဲ့လိုဆိုရင်တော့မင်းဆောင်ကျွန်တော်ဖုန်းကြီးဖုန်းကြီးနာမည်ကဖုန်းကြီးအဲ့ဖုန်းကြီးကိုအဆွဲပြီးတော့ဖုန်းကြီးဖြစ်တယ်ဖုန်းကြီးဗီဒီယိုပေါ့ဖုန်းကြီးဟာဗိုးကြီးနေထူတာဟုတ်တယ်ဗိုးကြီးနေထူအဲ့လောက်ချစ်ကြချစ်တော့မချစ်ဘူးကျွန်တော်တို့ဒီတော်လိုင်းဒီနေရာရောက်ကနေကကျွန်တော်တို့ကောင်းချင်းဆိုချင်းစစ်တိုက်တအောင်တင်ပြရတယ်သူပဲအခုချိန်ပဲဖြစ်ဖြစ်ပုံမှန်ရဲ့ဝယ်ဖြစ်ဖြစ်တဲ့များပြဿနာအကုန်လုံးသူပဲအရှင်ပြောင်းလုပ်ပြီးရတယ်ကျွန်တော်တို့ကိုရေးကိုလာကိစ္စအောင်မိသားစုကိစ္စအောင်အကုန်လုံးပုံမလေးလေးပြောလို့ရတယ်အကုန်ကူညီပေးရတယ်ဟုတ်ကျွန်တော်တို့ကတော့ဖေးတယောက်လို့မရှိဘူးဖေးလို့အဖေးလို့မခေါ်တာတခုပဲရှိသူသူရင်နဲ့ထူတာနော်ကိုသူရင်ရောရှိအကြီးကောင်ရှိဟာကိုသူရင်ကဟိုပါပါနော်ရုပ်ပါပါနော်လေဘေးမှာလေဘေးမှာအဲကျွန်တော်ကတတူးနဲ့မလိုက်ဘူးထိုးကျင်တာအပြည့်ဒါမဲအညာသားသူအညာဘရတော့လောက်ပါဘူးအညာကျွန်တော်เนี่ยพวกกูอ่ะโอ้พวกกูอ่ะไอ้อ่ะหนีไปแล้วบูดาบอสนี่ก็บลูยောက်ขึ้นอ่ะน่ะจนเราก็ดีตอนแรกมีซันน่าอยู่แล้วปะไปแล้วซันน่าปะแล้วนกูจนมาร์เก็ตติ้งลงได้ลงอ่ะอ๋อกูมาร์เก็ตติ้งอ่ะบลูขึ้นต่อเลยสรุปกูเป็นเนี่ยดูแล้วตัวกูช่อชาได้อืมช่อชาได้แล้วจนเราเอาลงอยู่ได้ป่าแล้วงาป่าแล้วไอ้เฉยมาเอาลงแล้วไม่ขึ้นเลยลงก็เลยเปลี่ยนชาลงไม่เอาอาลาเลยตึงท่าไอ้เฉยมาเฉ่งเนี่ยตั้วกันนะเฉ่งเนี่ยพอสงกูลาพี่เลยจนเราดีกูคว้าเลียะท่าอิงท่าบ่อู้แล้วတော်တော်ကြီးသူနားနေပေါ့။အော်။သူနဲ့ချိန်မိပြီးဒီလိုရောက်ချတယ်။ကံကောင်းတာသူများတွေကတော်လိုင်းကိုကျွန်တော်ထဲကျွန်တော်ထဲအရင်ရောက်တယ်။ရောက်ပြီးဆိုတော့တော်ထဲမှာနေခဲ့တယ်ကျွန်တော်ကံကောင်းတာဘယ်လိုလဲဆိုတော့ကျွန်တော်တင်းနှင်းဆင်းတာဒီနေ့ဆိုရင်နောက်ရက်ကျွန်တော်တို့အောက်ဘက်ဆိုပြီး၃ရက်ပြေးလိုက်ကြ။အဲ့ရက်ကို၄ဘော်တွေဆင်းတယ်။ဆင်းတဲ့အချိန်နောက်နေကြမှာစကားစား၄ဘော်တွေဝင်ချတယ်။တင်းနှင်းပြီးတာနဲ့တိုက်ပွဲနဲ့ကွတ်တီသွားကြတယ်။ပျော်တာပေါ့ပြောတာပါ။အများကြီးတော်နေပါဗျာ။ပြောတယ်ကင်းဆောင်လဲဟိုလိုလဲဒီလိုလဲဘာလဲဆောင်လဲကျွန်တော်တို့အဲ့မှာချက်ချင်းရောက်တာ။ချက်ချင်းတိုက်ရတာ။ချက်ချင်းအဲ့ဒါပြီးတော့အဲ့လေးကိုပဲတော့ကျွန်တော်မတိုက်လိုက်ဘူး။အဲ့ဒါဒီဟိုဟာကော့ကေးကိုလိုက်တော့လိုက်တော့တော့တနက်မရှိဘူးတော့အီကွိမန့်နဲ့အဲ့အရင်တော့ထုတ်ပြီးတဲ့အီကွိမန့်လေးနဲ့အဲ့တော့16ဂျီလောက်ထန်းရတာတော့တော့16ဂျီပြည်နိုင်အဲ့နဲ့တုံးယူတချို့လောက်ထန်းကိုလွယ်နေအဲ့ဒါပဲအပြန်ကြမှာပြန်ကြမှာအဲ့ဆက်လက်ကိုအောင်ကြီးရဲ့ဆက်လက်အကူဆိုဖြစ်သွားတယ်။အဲ့ချိန်ဒီတနက်ကအကူနှစ်ယောက်မှမှာကာဗိုင်လေးတစ်လက်ရှိတယ်။အဲ့အနေပြန်ရောက်ပြီးမှဒေးကောပြန်ရောက်တော့အဲ့ဟိုကိုတင်လေးအောင်ကိုတင်လေးအောင်တို့နဲ့တွေ့တော့ကျွန်တော်တို့ပါတယ်။ကျုံကြကျုံကြကျွန်တော်တို့ပါတယ်။ဟိုနောက်ပြောကျွန်တော်ပါဘူးအဲ့တော့ပါဘူး။နှစ်ပွင့်တစ်ယောက်မိတယ်လေအရှင်မိတယ်အားရှိတယ်။အဲ့ဟာတော့လည်းပါတယ်။အေးဘူဘူတလျောက်တဲ့အခုပြန်တွေ့တယ်မလားတွေ့ရပြန်တွေ့တော့ဘလို့ကစားလဲဘလို့ရမဟုတ်အဲ့တော့ဒီကျွန်တော်တို့အနေနဲ့ကျွန်တော်တို့တခါမှလို့မတွေ့ဘူးဗျာဒီဘက်ဆန်းကဆောင်ငါတို့ရှိမှဒါဘာလဲဘူရီကဘလို့လဲညာလဲနည်းနည်းအချိန်ကြာကြာမှဒီသဘောတရားတွေကိုနားလဲသူနဲ့သူ့တစ်ပည့်တယောက်ပါသေးတယ်အဲ့တော့သူ့တစ်ပည့်တယောက်က MB2 နဲ့ကျွန်တော်တို့အဲ့ကောင်ဟောဘူကြီးနဲ့တခါပြောရင်ကျွန်တော်တို့ကင်းဆောင်နေတာအဲ့နေရမှတ်မှတ်ရไอ้ปฐมาอุซงจนปวยอะไรเลกอดุริยาปวยอ๋อไอ้2 ปวยตะกองมีเลยปวยอ๋อตะกองตอลัยอาจารย์ลิงตอลัยปอโจจีเจ็ดลิไลฟ์วันอจีนี่ผิดกองแล้วเว้ยชาชาชาอคูฉิงอ่ะเหรอเปียโหชินเนี่ยซาละซาก็โหตีชินเจ็ดล่ะมาเปียอ๋อเมนบลาอัจจะขันได้มั้ยเลยสุ
အခုနေဝင်တော့နီနီဖြစ်သွားပြီဗျာဟိုထိုင်းကုန်စီဖြန်းနေတရုတ်ကုန်စီဖြန်းနေအင်းအဲဆန်ဝဲချင်းစီဝဲချင်းတော့မှတ်ပုံတင်းတော့အင်အောင်စရာပြရတဲ့အချိန်မျိုးရောက်လာတော့ဟုတ်တယ်အဲ့တော့မင်းဘယ်ဘက်မှာနေမလဲမင်းတို့အခုဒီဇံမျိုးကြီးထဲမှာမင်းတို့မျောပြီးနေနိုင်လားမင်းတို့ရှောင်ပြီးနေနိုင်လားဖယ်ပြီးနေနိုင်လားနေမင်းတို့နေနိုင်နေဘာတော့မနေနိုင်ဘူးအဲ့မနေနိုင်တဲ့ဟိုနေနိုင်တဲ့ကောင်လေးအနေတာတဲ့ကောင်လေးတော့အချိန်တန်းတော့နာပါပဲဟုတ်ဟိုတော်လိုင်းကြီးကိုကျွန်တော်နောက်ရွေးပြတဲ့တခုအရလို့ပဲတကယ်လို့မြန်မြန်တော်လိုင်းအားကောင်းလာတဲ့အချိန်မှာပေါ်တာဆွဲရတော့ဘာလို့ကဖြစ်လာမှာဗျာကျွန်တော်ကကျွန်တော် 97 ဆိုတော့ရှူအောင်အောင်ကျွန်တော်မျိုးမှာဂျုံဘူးလေရှူအောင်ဂျုံဘူးလေဆိုတော့ဟိုနည်းနည်းဗျာပေါ်တာတို့ဘာလို့ဆိုကျွန်တော်အကူတွေတည်းရှိတော့ဘယ်မှမသွားမလားအဲ့လိုမျိုးတွေဖြစ်လာမှာဗျာဖြစ်လာတော့အဲ့လိုမျိုးတော့ဖြစ်မခံနိုင်ဘူးသူ့ဘက်ကတော့ကျွန်တော်ဝင်အကျိုးတွေးထားတာဟိုရင်တည်းကဟိုရင်ကနေသူ့ဘက်ကတော့ဂျိုဝင်ပြီးတော့မပစ်နိုင်ဘူးဗျာပေါ်တာဆွဲရတော့ဘာလို့သူ့ဘက်သူ့လူသူ့ဘက်တော့ကျွန်တော်မပါနိုင်ဘူးကိုဘက်ကိုကနဲ့ကိုပဲဝင်တိုက်မယ်ဆိုပြီးအဲ့လိုမျိုးကျွန်တော်ရွေးပြီးရောက်သူ့ကိုတိုက်တဲ့ဘက်ပဲသွားရင်သွားမှာဒါပဲဒါအဲ့လိုပဲသုံးအဲ့လိုမဟုတ်ရင်ဗျာဟိုကျွန်တော်တို့အခုဒီမှာနေရတဲ့ပုံမှန်ဟိုစားကစားရဲပေါ်နေဆိုကျွန်တော်တို့နေရတာလောကဘူကြီးစီမှာအပုံကြီးတာတွေကတာကြီးနော်တာကြီးဗျာဟိုထမင်းဆိုလို့လဲဟိုရှည်တန်းထွက်တဲ့ကောင်စီမချက်ဘူးဗျာရေဆိုလဲနောက်ကရေတန်းနဲ့ကျွန်တော်စစ်တိုက်နေလို့ရတယ်အေးအေးဆေးဆေးဗျာဟိုဒါဂုံစာပြီးပြောတယ်ပဲထားတော့ဗျာအဲ့ဒါဆက်စားချင်းတော့ခက်ခဲမှာပေါ့ဆက်စားချင်းတော့ခက်ခဲကြတာအခုချိန်ကတော့ဟိုအထဲထဲမှာရှိတဲ့ကောင်တွေပြောနေတာကျွန်တော်တို့လူငယ်လူရယ်တွေပေါ့ဟုတ်တယ်မင်းတို့မင်းတို့တိုက်မှာလားမင်းတို့အတိုက်ခံမှာလားယူရမယ့်အချိန်ကိုရောက်ပြီမင်းတို့မတိုက်ဘူးဆိုတော့မင်းတို့ခံရမှာငါတို့ကတော့တိုက်မှာခြားမှာအရင်တော့မညာဘူးဒါပဲညာစရာလည်းစောင့်ကြောင်းမရှိဘူးမင်းတို့ယူရလဲမင်းတို့ကမင်းတို့ယူစားကားဆားဘက်ကိုယူယူဆိုစားကားဆားဘက်ကနေတိတန်းနေမင်းတို့တိုက်ကြငါတို့ကတော့ဒီဘက်ကနေပြီးတိုက်မယ်အဲ့ဒါအဲ့လိုမဟုတ်ရင်ဂျားထဲမှာနေလို့ရတာတော့မိသားပင်ပဲရှိတယ်မိသားပင်ဘဝနဲ့နေခြင်းလေနေကြနော်ဒါအကုန်လုံးပါဝင်ရမယ့်ပွဲတယ်နော်ဒီတပွဲမှာမရရင်မရတော့ဘူး။ကျွန်တော်တို့ဒီတစ်ဆက်မှာမရရင်ဘယ်တော့မှနိုင်ငံအာဏာရှင်တက်ကလွတ်မှာမဟုတ်ဘူး။မမရပွဲတွေပါမရှိလား။မမရပွဲကပြေးရတာပဲဖြစ်ဖြစ်။ဘူးကြီးနဲ့တိုက်လို့ကျွန်တော်ပြေးရတာတခါမကြုံဘူးလေ။အဲ့ဒါအဲ့ဒါပြောချက်။တခါမှမကြုံဘူးလေ။အဲ့ဒီဟိုဒီမမရအဲ့ကျွန်တော်တို့တကြံနှွင်းကိုအဲ့လေးကောဒုတိယတစ်ခေါက်ပွဲဖြစ်ပြီးကင်းနစ်ကိုလာတယ်ပွဲ။အဲ့အချိန်မှာဘူးကြီးကတော့အကုန်လုံးသူကနှုတ်ကလေးချင်းလေးဘာညာတော့ဘူရန်တော့တပြုံုံနေတူရယူပြီးတော့ဂရုချင်းကိုဟိုဘက်လွှားကနေပြီးလိုက်ပြေးလိုက်တော့တပြုံုံနဲ့စောနေကျွန်တော်တို့အကုန်လုံးဂရုချင်းနေနေအိုက်ကနေဟိုဆန်းကဆာကိုဟာလေဘာကြီးလဲဟာဆိုပေမဲ့လက်ပြုံုံပြစ်ချရဲအာဆိုပြီးထိပြီးတခါပြန်ဆွဲသွားအဲ့ဒါမှတ်မဲ့ရကျွန်တော်တို့ဟိုစစ်ကကျွန်တော်တခါမတိုက်ဘူးလေစစ်တိုက်ရဲဆိုဂရုချင်းနေနေဒီတိုင်းဇလုံးချုံနေပြီးပြရတဲ့ခါတယ်ဘယ်ဟုတ်မလဲဘူရီနဲ့တူရောသူကတော့လွှားကနေတော်ငနေလွှားနေသွားလိုက်လာလိုက်နောက်ကကြည်တန်ကြားထဲမှာနော်နောက်ကနေသွားပြီး60ပြခိုင်းလိုက်ဖူးတီးပြခိုင်းလိုက်လက်ပြုံကျွန်တော်တို့ဒီမှာရှိတယ်ဗျာပွဲတဲ့ကျကျွန်တော်တို့ကဟိုသုံးသိမ်းမသုံးသိမ်းကျွန်တော်တို့မှာပြီးတော့ရင်တင်းတန်းရတယ်ကွယ်တင်းတန်းကလာတော့မှာလက်ပြုံဘလူနေရာမျိုးမှာသုံးအောင်ကျွန်တော်တို့မှာအဲ့ဟာမျိုးမရှိဘူးဗျာဟိုဘလူပြောမလဲအတွေ့အကြုံမရှိဘူးအဲ့အချိန်မှာလက်ပြုံပါတဲ့ကောင်ပေးဆိုအဲ့ပေးလိုက်သွားတာနေတီးပြီးနေမင်းရှင်းပြီဆိုတော့အေးစီစီဟိုအခုထိဗျာဟိုကျွန်တော်တို့356 39ပြူဟာနှစ်ခွန်ကကျွန်တော်အိုက်တိုက်ခဲ့တဲ့များထဲမှာကြည်နေကြရရေပေါ်နေတယ်။လက်နဲ့ကြည်မိုင်းအဲ့ဒါနဲ့ကြတာများကြည်နေကြတာရှားတယ်။ဘာလို့လဲဆိုရင်ဒါအဲ့အကျိုးဆက်ကိုတွေးကြည့်လိုက်ရင်ဒါဘိုးကြီးရဲ့မှာစီမံခန့်ခွဲမှုကောင်းလို့ဒါပေါ့ဟိုစစ်ဆိုတာဗျာဟိုကျွန်တော်တို့ဟိုဒီကျွန်တော်တို့ဘဝမှာတခါမှမတွေးထားဘူးဒီလိုစစ်တိုက်ရမယ်ဒီလိုတိုက်ရမယ်ဒီလိုပြည့်ရမယ်လို့တနက်ပြည့်တဲ့ုံနဲ့လည်းစစ်တိုက်လို့ဖြစ်တာမဟုတ်ဘူးမရဘူးမရဟုတ်တယ်အဲ့တော့ချို့လိုင်းပေါ်မှာပြောနေရတာတွေဘာပြောချင်းဟာပြောဗောအေးကဘာဖြစ်နေညာဖြစ်နေဆိုပြောလေပြောဘိုးကြီးပြောဦးတာရှိတယ်လက်ခတ်တောင်မှာတော့ပြောတာမှတ်မှန်ရလူဆိုတာပြောတယ်ပြောတယ်ပြောလဲပြောတယ်လှုပ်လဲလှုပ်တဲ့လူရှိတယ်ပြောတယ်မလှုပ်ဘူးအဲနောက်ပြီးတော့အဲမပြောဘူးကိုယ့်လူကိုလှုပ်တယ်ဘိုးကြီးပြောတာ3မျိုးလား4မျိုးလားပဲကျွန်တော်မှတ်မိတာအဲ့3ချက်ပဲအဲ့တော့ပြောတဲ့လူကတော့ပြောမှာပဲပြောလေပြောလို့တာထိုင်းပြီးနေကျွန်တော်တော့ဒီရောက်မလားအမျိုးတည်းကနေပဲထိုင်ပြောနေမှာဟာဟိုဟာဖြစ်လို့ဒီရဖြစ်လို့ပြောမှာပြီးပြီလေအဲ့ဒါတော်လိုင်းအဲ့လိုမျိုးအတရားနဲ့တရားဟိုဟာဖြစ်လို့ဒီရဖြစ်လို့ပြောနေလို့အဲ့လိုပြောလို့တာအလုပ်ဖြစ်ရင်ပြောမှာပေါ့ဒါပေါ့အဲ့လိုပြောမယ်ဆိုရင်လည်းပြောချင်တာအဲ့လိုကိုပြောတာနဲ့ပြီးလောက်တဲ့ယာလူနေရာမျိုးရောက်အောင်လို့ဒါပဲပြောချင်တာဝင်ကြီးချုပ်လိုမျိုးဖြစ်သွားပြီအဲပြောရင်အစီဦးစီးချုပ်လောက်ဖြစ်သွားပြီပြောတာနဲ့ပြီးဟဲ့အောင်နေမင်းတို့ဟိုသွားဒီလောက်ကိုလောက်လို့လို့ပြောလို့အဲ့နေရာကြီးရောက်အောင်ပြောမဟုတ်ဘဲနဲ့အောက်မှာပြောနေရတယ်ရတော့ရှင်းရှင်းပြောရင်ဟိုပြည်သူကြားမှာလဲဇဝေဇဝါဖြစ်တယ်ရဲဘော်ချင်းချင်းကြားမှာလဲဇဝေဇဝါဖြစ်တယ်ဟုတ်အဲ့စကားတွေကဗျာဟိုပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းအဲ့အဖက်ကိုခံရဦးတယ်ခံစားဦးတယ်ဒါပေမဲ့ဟိုပေါ့ကိုအဓိကတော့ကိုယ်ခံယူချက်နေတယ်မင်းဘာလို့လာလဲမင်းဘာလို့ဖို့လာလဲမင်းလုံးမဲ့ဟာကိုလုံး
မဟုတ်ဘဲနဲ့အဲ့ဈားထဲမှာအဲ့လိုမျိုးနားရောင်သွားလို့တော့ကျွန်တော်ကဘာမှဖြစ်လာကြမရှိဘူးကွ။အခုချိန်မှာတော်လိုင်းရွှင်ပြီးတခြားနိုင်ငံတိုးကွ။တို့လေအိမ်မှာကြံခဲ့တဲ့ကောင်ကြံနေခဲ့မှာကိုမိသားစုလည်းကြံနေခဲ့မှာကိုဘက်နိုင်ငံရောက်ရင်လည်းကျွန်တော်တို့ဘယ်အဆောင်မင်းကျွန်တော်တို့ဒီနိုင်ငံမှာကိုယ့်အကိုဘွဲပဲရရဘာကြီးပဲဖြစ်ဖြစ်ကိုနိုင်ငံရောက်ရင်စာလုံးအပြန်စာအောင်ဟုတ်တယ်ကျွန်တော်တို့ကဟိုကဒီအဲ့လိုမျိုးဘွားကြီးကိုမလို့ချင်းလို့တော်လန်နေတဲ့ဥစ္စာကိုဘက်ဘောင်သွားပြီးတော့တခြားနိုင်ငံမှာသွားပြီးဟိုအောက်ခြေတုံရအပြန်စာမယ်ဆိုတော့ကျွန်တော်တို့အဲ့လမ်းကြောင်းကိုကျွန်တော်တို့သဘောမကျဘူးမိုက်ဒိဗယ်မရှိဘူးနော်အဆင်မပြေဘူးဗျအဲ့ဒါကြီးကလုံးဝစောက်ဆင်မပြေဘူးကျွန်တော်တို့ဟိုလူငယ်တွေအနေနဲ့အဆင်မပြေဘူးဗျဟုတ်တယ်လူငယ်ဆိုတော့လူငယ်လူဝဲနေရင်တခြားနိုင်ငံရောက်အောင်အခန်းအောင်နေပြီးပါသွားလုံးကိုယ်တိုင်လွတ်မြောက်အောင်နေမှာလုံးတဲ့ကိုယ်နေပါမယ်အခုကကျွန်တော်အခု၄ခေါက်တိမ့်သွားတယ်ဒီနေရာမှာကျွန်တော်တို့နေပြီဖြစ်သွားတယ်ကျွန်တော်ဘယ်သွားခြင်းလဲဘာလုပ်ခြင်းလဲဟိုပြောရမလို့စီးနေကန်းနေပေါ့အဲ့စီးကကျွန်တော်လုပ်ခြင်းတာအကုန်လုပ်လို့ရတယ်လွတ်လပ်မှုရရတာနော် free ပဲအေးစင်းဖြစ်သွားတယ်ဟိုဟိုမာဆယ်လိုလည်းမရှိဘူးအဲကျွန်တော်တို့ဟိုပေါ်တာဆွဲလည်းမရှိဘူးပေါ်တာဆွဲလည်းမရှိဘူးတကောင်စီးကောက်တာလည်းမရှိဘူးအဲလေလိုက်တော့တကောင်ချင်းလည်းမလာခင်ဗျ။ဟိုလေးတို့လာတော့ရှိရလို့လား။ဟောဒါကတော့ပုံမကြတဲ့ကောင်ကတော့ထိုးခံရမှာ။အဲအဲ့တော့ကျတော့ဒါဟိုပါပေါ့။အဲအဓိကတော့ဒီခုဒါဒလိုင်းတက်ဖွဲ့တွေ PDF တွေကိုအားကိုးနေတဲ့ပြည်သူတွေရှိတယ်။ဟုတ်။ဘာဖြစ်လို့လဲဆိုတော့ဒါပြည်မတွေမှာဆိုရင်နေစင်နဲ့များစစ်ကောင်စီရဲ့ဖိနှိပ်မှုတွေခံနေကြရတယ်ဗောနော်။ဟုတ်။အဲတချို့လည်းတက်နိုင်တဲ့ဟာတွေလှုပ်ရင်းနဲ့မျောလင့်နေကြတဲ့သူတွေရှိတယ်။ဒါပေမဲ့တို့တွေကိုယ်တိုင်ခက်ခဲတွေကြုံနေကြရတယ်ဗောနော်။အဲအဲ့လိုပြည်သူတွေကိုရောအခုဆိုဒါအောင်ပွဲနဲ့အတူတူမြင်နေရပြီဆိုတော့ဘာတွေမာကျင်တာရှိလဲပြောကျင်တာရှိလဲဒီတော်လိုင်းနဲ့ပတ်သက်ပြီးပြောရင်တော့ပြည်သူတွေကိုပြောကျင်တာတော့ဟိုတော်လိုင်းကိုစိတ်ကုန်မသွားပါနဲ့ကျွန်တော်တို့လည်းဟိုကျွန်တော်တို့လည်းလက်နက်ကန်ရလို့ကျွန်တော်တို့၃နှစ်သား၄နှစ်သားပဲရှိသေးတယ်ဗျအဲ့တော့ကျွန်တော်တို့ရဲဘော်တအူးတယောက်ချင်းစီမှလည်းအမားတွေရှိတယ်ဗျအဲအမားတွေရှိတယ်အဲ့အမားတွေကိုလည်းဟိုဘယ်လိုပြောမလဲဟိုမှားတာရှိရင်ပြောစရာရှိရင်ပြောပါမညာနဲ့ထောက်ပြပါအဲ့လိုမဟုတ်ဖဲနဲ့ဗျအဲ့လိုပြောနေရရှိတော့မပြောရင်းနဲ့ကွဲရမှာအဲ့လိုမျိုးတီတီတီပြောတာမျိုးမဟုတ်ဘူးပဲနဲ့တီတီမီမီပြောတီတီမီလို့အဲ့လိုဆိုရင်တော့ဟိုကျွန်တော်တို့လည်းပြင်မယ်အပြင်လည်းပြင်မယ်ကျွန်တော်တို့ပြင်နေတဲ့အကျင့်တွေရှိတယ်ပြင်မယ်ကျွန်တော်တို့လည်းဆက်တိုင်မှာအခုကျွန်တော်တို့ဒီလေးကိုတိန်းနိုင်လို့ဆိုပြီးဒီမှာကျွန်တော်ရက်နေမှာမဟုတ်ဆက်ကြုံမှာဆက်တိုးမှာဆက်တိုးမှာကျွန်တော်တိန်းနေရရှိတဲ့နေရအကုန်ဆက်တိန်းလှုပ်ရရှိတာအဓိကအာနာရှင်မှန်တယ်မြတ်အာနာရှင်ဆိုတာဒီနိုင်ငံမှာမရှိတဲ့အထိကျွန်တော်တို့တိုင်မှာကျွန်တော်ခံယူချက်ကတော့အဲ့ဒါအနာရှင်စနစ်ကလွတ်ဖို့အဓိကဟိုဘသူလက်အောင်မှာတက်ရတာဒီကိုသူလက်အောင်မှာတက်ရတာအဲ့ဒါကျွန်တော်တို့ပြဿနာမဟုတ်အဓိကကျွန်တော်တို့မလိုချင်တာအနာရှင်စနစ်ပဲအနာရှင်စနစ်ကိုပဲတိုက်ချင်အဲ့တော့ပြည်သူလူထုကိုလည်းဟိုတောင်းနေတောင်းမှန်မှာတောင်းမှန်နေဆိုဒီလိုပါအချိန်ကြာတဲ့ဒီအခုလိုဟိုဆောင်းဆိုင်ပြီးတော့ဒုက္ခတွေအများကြီးပြည်သူတွေကြားထဲမှာမြေသားမဖြစ်တာအများကြီးဟုတ်တယ်အဲ့ဒီလူတွေအတွက်လည်းတောင်းမှန်ပါတယ်အဲကျွန်တော်တို့ဆက်တိုင်ရင်လည်းထပ်ပြီးပြည်သားပြန်ထပ်ဖြစ်လာနိုင်ဒီအဲ့ဒီကြတာအဲ့အတွက်လည်းကြိုးပြီးတောင်းမှန်ပါအဲ့တော့အတင်းထားကြအောင်အတင်းထားကြအောင်ဖိုက်တီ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 ဒါကတော့ဒါရေဘောကိုဖုံးကြီးကိုဖုံးကြီးကိုအာကျွန်တော်တို့ရုပ်တံရိုက်ချင်တာဒါပေမဲ့အချိန်များအတွက်အခုလိုလေးပဲမေးခဲ့ရတယ်ဗောနော်ဒီကြားထဲမှာပဲတကယ်ကိုစိတ်ဝင်စားစရာအကြောင်းအရာလေးနဲ့စေနာပါပါနဲ့ရင်းနေရတိုင်းဖြည့်ပေးရတဲ့အားကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒါပေမဲ့နောက်တစ်ခါကျန်တကယ်ရိုက်ရမှာနော်တကယ်ရိုက်ပါတကယ်နောက်ခါကျရင်လည်းကျွန်တော်ပြောဖို့နေနေပါပါစဉ်းစားထားအောင်โอเคဗျာဟိုနောက်ပြီးဘိုးကြီးပြောတဲ့ဥစ္စာတစ်ခုရှိသေးတယ်ကျွန်တော်အချုပ်နေတော့ဒေါ်လန်ကြီးလုံးမယ်ဆိုရင်လူမျိုးရေးတော့မလုံနဲ့နိုင်ငံရေးတော့မလုံနဲ့နိုင်ငံရေးဆိုတော့ပါတီရေးတော့မလုံနဲ့ပုပ်ကူဆွဲပြီးမလုံအဲပါတီဆွဲပုပ်ကူစီဝိုင်းနဲ့မလုံအာအဲ့လေးခုပြောတာရှိတယ်ကျွန်တော်ကတော့အဲ့လေးခုအပေါ်မှာမူတည်ပြီးအခုဒီအိုက်တမ်းပဲသွားနေတယ်ကျွန်တော်ဘယ်နိုင်ပါတီဘယ်ဟိုဟာတော့မမဟုတ်ကျွန်တော်ကိုယ်ပိုင်ဆန္ဒရအခုဒီကျွန်တော်လက်နက်ကန်တော်လန်နေတော့ကျွန်တော်အိုက်တမ်းပဲကျွန်တော်ဆက်ပြီးတော်လန်ပြည်သူတွေပဲပြည်သူတွေပဲကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါ